အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းအသင်းတော်အသက်တာနှင့်လက်တွေ့အသက်တာဆွေးနွေးခြင်းလူတို့သည်အသင်းတော်အသက်တာအတွင်းတွင်သာ၎င်းတို့ပြောင်းလဲနိုင်သည်ဟုခံစားကြရသည်လက်တွေ့ဘဝတွင်ပြောင်းလဲမှုမရရှိနိုင်သည့်အလား၎င်းတို့သည်အသင်းတော်အသက်တာအတွင်းတွင်မရှိပါက၎င်းတို့မပြောင်းလဲနိုင်ဟုခံစားကြလေသည်သင်တို့သည်ဤခံစားမှု၌ရှိသည့်ပြဿနာကိုတွေ့နိုင်သလောငါသည်ဖျားသခင်ကိုတကယ်အသက်တာအတွင်းသို့ခေါ်ဆောင်လာခြင်းအကြောင်းယခင်ကပြောခဲ့ပြီးဖြစ်သည်ဖျားသခင်ကိုယုံကြည်သူတို့အတွက်ယင်းသည်ဖျားသခင်၏နှုတ်ကပတ်တော်များ၏စစ်မှန်မှုအတွင်းသို့ဝင်ရောက်ရန်အတွက်လမ်းကြောင်းဖြစ်သည်အမှန်တကယ်အားဖြင့်အသင်းတော်အသက်တာသည်လူသားများကိုစုံလင်စေဖို့အကန့်အသတ်ရှိသောလမ်းကြောင်းတစ်ခုသာဖြစ်သည်လူသားများကိုပြည့်ပြည့်စုံစေသောအဓိကပတ်ဝန်းကျင်မှာတကယ်အသက်တာပင်ဖြစ်နေစေဖြစ်သည်ယင်းသည်ငါပြောဆိုခဲ့သောအမှန်တကယ်လက်တွေ့လှုပ်ဆောင်မှုနှင့်အမှန်တကယ်သင်ကြားမှုဖြစ်ပြီးလူသားများကိုပုံမှန်လူသားတဘာဝနှင့်နေ့စဉ်ဘဝတွင်စစ်မှန်သောလူပုဂ္ဂိုလ်နှင့်တူညီစွာအသက်ရှင်မှုကိုရရှိရန်အခွင့်ပေးသည်တစ်ဖက်တွင်လူတို့ဦးသည်သူကိုယ်တိုင်၏ပညာရေးအဆင့်ကိုမြင့်တင်ရန်ဖျားသခင်၏နှုတ်ကပတ်တော်များကိုနားလည်နိုင်ရန်နှင့်လက်ခံနိုင်စွမ်းရရှိရန်အတွက်ပညာသင်ကြားရန်လိုအပ်သည်အခြားတစ်ဖက်တွင်မူလူတို့ဦးသည်ထိုးထွင်းအမြင်ရရှိစေရန်နှင့်ပုံမှန်လူတဘာဝ၏အသိစိတ်ကိုရရှိစေရန်လူသားအဖြစ်အသက်ရှင်ရန်လိုအပ်သောအခြေခံအသိပညာရှိထားရန်လိုသည်အဘယ်ကြောင့်ဆိုသောလူသားများသည်ဤကိစ္စရပ်များတွင်လုံးဝနီးပါးအားနည်းသောကြောင့်ဖြစ်သည်ထို့အပြင်လူတဦးသည်ဖျားသခင်၏နှုတ်ကပတ်တော်များကိုအသင်းတော်အသက်တာမှတဆင့်ခံစားတတ်ရန်လည်းလိုအပ်ပြီးဖြည်းဖြည်းချင်းတမန်တရားကိုရှင်းလင်းစွာနားလည်လာနိုင်သည်ဖျားသခင်ကိုယုံကြည်ရာတွင်လူတဦးသည်ဖျားသခင်ကိုတကယ်အသက်တာအတွင်းသို့ယူဆောင်ရန်လိုအပ်သည်ဟုအဘယ်ကြောင့်ပြောသနည်းအသင်းတော်အသက်တာသည်သာလျှင်လူသားကိုပြောင်းလဲသည်မဟုတ်ဘဲပို၍အရေးကြီးသည်မှာလူတို့သည်တကယ်အသက်တာ၌စစ်မှန်မှုတဲသို့ဝင်ရောက်သင့်ပေသည်သင်တို့သည်တကယ်အသက်တာတွင်အရာများစွာကိုလက်တွေ့ကျင့်သုံးရန်သာမကထိုအရာများအတွင်းသို့ဝင်ရောက်ရန်တို့ကိုလှစ်လူရှုထားလျက်သင်တို့၏ဝိညာဉ်ရေးရာအခြေအနေဝိညာဉ်ရေးရာဆိုင်ရာကိစ္စများကိုအစဉ်အမြဲပြောဆိုခဲ့လေရှိသည်သင်တို့သည်နေ့စဉ်ရေးသားဖတ်ရှုနားထောင်ခဲ့ကြ၏ချက်ပြုတ်ရင်းပင်အိုးဖျားသခင်ကိုတော်သည်ကျွန်ုပ်၏ဘဝအတွင်းတွင်ကျွန်ုပ်၏အသက်ဖြစ်တော်မူပါဤနေ့ရက်သည်မြည်တို့ပင်ဖြစ်စေကိုတော်ကျွန်ုပ်ကိုကောင်းချီးပေးပြီးဉာဏ်အလင်းပေးတော်မူပါယနေ့တွင်ကိုတော်သည်အကျွန်ုပ်အားမြည်သည့်အရာဉာဏ်အလင်းပေးသည်ဖြစ်စေကိုတော်၏နှုတ်ကပတ်တော်များသည်ကျွန်ုပ်၏အသက်အဖြစ်ဆောင်ရွက်နိုင်ရန်အတွက်ကိုတော်၏နှုတ်ကပတ်တော်များကိုယခုမျက်မှောက်တွင်ကျွန်ုပ်နားလည်စေရန်ခွင့်ပြုတော်မူပါဟုသင်တို့ဆုတောင်းခဲ့ကြသည်သင်တို့သည်ညစာစားသောအခါတွင်လည်းဆုတောင်းခဲ့ကြသည်အိုးအဖဖျားသခင်ကိုတော်သည်အကျွန်ုပ်တို့အားအစားအစာများကိုချပေးသနာတော်မူသည်အကျွန်ုပ်တို့အားကောင်းချီးပေးတော်မူပါအာမင်အကျွန်ုပ်တို့၏အသက်တာများကိုကိုတော်အပေါ်တွင်မှီခိုခွင့်ပြုပါကိုတော်သည်ကျွန်ုပ်တို့နှင့်ရှိပါစေအာမင်သင်တို့သည်ညစာစားပြီး၍ပကံများဆေးကြောနေစဉ်တွင်သင်သည်အိုးဖျားသခင်ကျွန်ုပ်သည်ဤပကံဖြစ်ပါသည်ကျွန်ုပ်တို့သည်စာတန်၏ဖျက်ဆီးခြင်းကိုခံခဲ့ရပြီးအသုံးပြုပြီးသောပကံများကဲ့သို့ဖြစ်ကြကာရေဖြင့်တန့်ရှင်းစေရပါမည်ကိုတော်သည်ရေဖြစ်ပြီးကိုတော်၏နှုတ်ကပတ်တော်များသည်အကျွန်ုပ်၏အသက်ကိုထောက်ပံ့ပေးသောအသက်ရှင်သောရေဖြစ်ကြပါ၏ဟုတောင်စဉ်ရေမရစပြောပါသည်သင်မသိလိုက်ခင်
အိယာဝင်ချိန်ရောက်လာပြီးသင်တို့သည်အိုးဖျားသခင်ကိုတော်သည်ကျွန်ုပ်ကိုတနေ့တာလုံးကောင်းကြီးပေးတော်မူပြီးလမ်းပြတော်မူခဲ့သည်ကိုတော်ကိုကျွန်ုပ်အမှန်တကယ်ကျေးဇူးတင်ပါသည်ဟုနောက်တစ်ကြိမ်တောင်စင်ရေမြပြောပြန်သည်ယင်းမှာတနေ့တာကိုသင်တို့ဖြတ်တန်းပြီးအိပ်ဆက်အနားယူခြင်းတို့ဝင်ရောက်သည့်ပုံစံဖြစ်သည်လူအများစုတို့သည်နေ့စဉ်ဤကဲ့သို့အသက်ရှင်ကြပြီးယခုအချိန်၌ပင်သူတို့၏ဆုတောင်းချက်များကိုစိတ်ထဲကမပါဘဲပြောကြလျက်သူတို့သည်အမှန်တကယ်ဝင်ရောက်မှုကိုလှိလျူရှုကြသည်ဤကားထိုသူတို့၏ယခင်ဘဝဖြစ်သည်ဤရာသည်သူတို့၏ဘဝဟောင်းဖြစ်သည်ထို့ပြင်လူအများစုမှာထိုကဲ့သို့သာဖြစ်ကြသည်ထိုသူတို့သည်အမှန်တကယ်လေးကျင့်မှုမရှိကြဘဲသူတို့တွင်စစ်မှန်သည့်ပြောင်းလဲမှုအလွန်နည်းပါးကြသည်သူတို့သည်စိတ်မပါဘဲဆူတောင်းကြပြီးသူတို့၏စကားလုံးများဒီမှတဆင့်သာဖျားသခင်ကိုချဉ်းကပ်ကြတော့လေသူတို့နားလည်မှုတွင်လေးနက်မှုမရှိကြပေအယိုးရှင်းဆုံးနမူနာတစ်ရက်ဖြစ်သည့်သင်တို့၏အိမ်ရှင်းခြင်းကိုကြည့်ကြပါစို့သင်တို့၏အိမ်သည်ရှုပ်ပွနေသည်ကိုသင်တို့မြင်ကြသည်ထို့ကြောင့်သင်တို့ထိုင်၍ဆူတောင်းသည်အိုးဖျားသခင်ကျွန်ုပ်အပေါ်စာတန်ယူဆောင်လာသောပျက်စီးခြင်းကိုကြည့်တော်မူပါကျွန်ုပ်သည်ဤအိမ်ကဲ့သို့ပင်ညဉ့်ညမ်းပါသည်အိုးဖျားသခင်ကိုတော်ကိုကျွန်ုပ်အမှန်ပင်ချီးမွမ်း၍ကျေးဇူးတင်ပါသည်ကိုတော်၏ကယ်တင်ခြင်းနှင့်ဉာဏ်အလင်းပေးခြင်းမရှိပါကဤအချက်ကိုကျွန်ုပ်သိနာလည်မည်မဟုတ်ပါသင်တို့သည်ထိုနေရာတွင်ထိုင်၍သာအချိန်ကြာမြင့်စွာဆူတောင်းလျက်တောင်စင်ရေမြပြောဆိုသည်ထို့နောက်တောင်စင်ရေမြပြောဆိုသောအမဲအိုကဲ့သို့ဘာမှမဖြစ်တဲ့ကဲ့သို့ပြုမှုသည်သင်တို့သည်အပေါ်ယံအမှုအကျင့်အများအပြားဖြင့်တကယ်စစ်မှန်ခြင်းတို့အမှန်တကယ်ဝင်ရောက်ခြင်းအလင်းမရှိပဲသင်တို့၏ဝိညာဉ်အသက်တာကိုဤနီးလန်းဖြင့်သင်တို့ဖျက်ကျော်ကြသည်တကယ်လေးကျင့်ခြင်းတဲသို့ဝင်ရောက်ခြင်းတွင်လူများ၏လက်တွေ့ဘဝများနှင့်သူတို့၏လက်တွေ့အခက်အခဲများပါဝင်သည်ဤဒီမှာသူတို့ပြောင်းလဲသည့်တစ်ခုတည်းသောနီးလန်းဖြစ်သည်တကယ်လက်တွေ့အသက်တာမပါဘဲလူသားများမပြောင်းလဲပေသူတို့၏စိတ်မပါဘဲဆူတောင်းခြင်းသည်အဘယ်အကျိုးရှိမည်နည်းလူသားများ၏တဘာဝကိုနားလည်မှုမရှိပါကအရာရာသည်အချိန်ဖြုံးခြင်းသာဖြစ်ပြီးထို့အပြင်လက်တွေ့ကျင့်သုံးသည့်လမ်းကြောင်းမရှိပါကအရာရာသည်အချင်းဤသောအားထုတ်မှုသာဖြစ်သည်ပုံမှန်ဆူတောင်းချက်သည်လူများအတွင်းတွင်ပုံမှန်အခြေအနေကိုထိန်းသိမ်းရာတွင်ကူညီပေးနိုင်တော်လဲယင်းသည်သူတို့ကိုလုံးလုံးရရပြောင်းလဲနိုင်ခြင်းမရှိပေလူသားတို့၏မိမိကိုယ်ကိုဖြောင့်မတ်သည်ဟုထင်ခြင်းစိတ်ကြီးဝင်မှုဘဝင်မြင့်မှုမောက်မာမှုနှင့်ဖောက်ပြန်ပျက်စီးသည့်သဘောထားများကိုသိရှိခြင်းရင်းရာများကိုသိရှိခြင်းမှာဆူတောင်းခြင်းများမှတဆင့်လာခြင်းမဟုတ်ပေ၎င်းတို့ကိုဖျားသခင်၏နှုတ်ကပတ်တော်များကိုခံစားခြင်းမှသာရှာဖွေတွေ့ရှိပြီးစစ်မှန်သည့်အသက်တာတွင်တန်ရှင်းသောဝိညာဉ်တော်၏ဉာဏ်လင်းပေးခြင်းမှတဆင့်သိရှိခြင်းဖြစ်သည်မျက်မှောက်ခေတ်လူတို့သည်အတော်အတန်ကောင်းမွန်စွာပြောဆိုတတ်ကြပြီးခေတ်အဆက်ဆက်ကထက်ပိုမြင့်မြတ်သောအမြင့်မြတ်ဆုံးဩဝါဒများကိုနားထောင်ခဲ့ကြတော်လဲသူတို့၏လက်တွေ့ဘဝတွင်အမှန်တကယ်အကောင့်ထဲဖော်မှုမှာအလွန်နည်းပါသည်ဆိုလိုသည်မှာ၎င်းတို့၏စစ်မှန်သည့်အသက်တာတွင်ဖျားသခင်မရှိပေ၎င်းတို့သည်ပြောင်းလဲမှုနောက်လူသစ်၏အသက်တာမပိုင်ဆိုင်ပေလက်တွေ့အသက်တာတွင်တမန်တရားအတိုင်းနေထိုင်ခြင်းမရှိတဲ့ကဲ့သို့လက်တွေ့အသက်တာအတွင်းသို့ဖျားသခင်ကိုခေါ်ဆောင်လာခြင်းလည်းမရှိကြပေ၎င်းတို့သည်ငရဲဤသားသမီးများသဖွယ်နေထိုင်နေကြသည်ဤရာမှာထင်ရှားသောလွဲမှားမှုမဟုတ်လောပုံမှန်လူတဦးနှင့်တူအောင်ထိမ့်သိမ်းရန်အတွက်ဆိုလိုသည်မှာပုံမှန်လူသားတဘာဝကိုရရှိစေရန်လူတို့သည်သူတို့စကားလုံးများဖြင့်ဖျားသခင်ကိုနှစ်သိမ့်ယုံဖြင့်မရနိုင်ပေယင်းတို့လှုပ်ခြင်းဖြင့်သူတို့သည်သူတို့ကိုသူတို့သာ
ထိခိုက်နာကျင်စေကြပြီးယင်းသည်သူတို့၏အသက်တာဝင်ရောက်မှုနှင့်ပြောင်းလဲမှုတို့အတွက်အကျိုးမပြုပေထို့ကြောင့်ပြောင်းလဲမှုရရှိရန်အတွက်လူတို့သည်နည်းနည်းချင်းစီလေ့ကျင့်ရမည်ဖြည်းညင်းစွာဝင်ရောက်ရမည်နည်းနည်းချင်းစီရှာဖွေစူးစမ်းရမည်အပြုသဘောမှဝင်ရောက်ပြီးတန်ရှင်းသူတို့၏အသက်တာဖြစ်သောတမန်တရား၏လက်တွေ့ဘဝတွင်နေထိုင်ကြရမည်၎င်းနောက်မှစ၍စစ်မှန်သောအရာများစစ်မှန်သည့်အဖြစ်အပျက်များနှင့်တကယ့်ပတ်ဝန်းကျင်များကလူများကိုလက်တွေ့လေ့ကျင့်မှုများရှိစေမည်လူတို့သည်စိတ်မပါဘဲပြောရန်မလိုအပ်ပါယင်းအစားတကယ့်ပတ်ဝန်းကျင်များတွင်လေ့ကျင့်ရန်လိုအပ်သည်လူတို့သည်သူတို့တွင်အရေးအသွေးညံပြင်းကြောင်းသိရှိလာကြပြီးနောက်ဖျားသခင်၏နှုတ်ကပတ်တော်များကိုပုံမှန်သုံးဆောင်ကြကာဝင်ရောက်ကြပြီးပုံမှန်လက်တွေ့လှုပ်ဆောင်ကြသည်ဤနည်းအဖြစ်သာသူတို့သည်စစ်မှန်မှုကိုရရှိကြပြီးဝင်ရောက်မှုပုံမလင်းမြန်စွာပင်ဖြစ်ပေါ်နိုင်သည်လူတို့အားပြောင်းလဲရန်လက်တွေ့ကြမှုအချို့ရှိရမည်သူတို့သည်စစ်မှန်သည့်အရာများစစ်မှန်သည့်အဖြစ်အပျက်များစစ်မှန်သည့်ပတ်ဝန်းကျင်များနှင့်အတူလက်တွေ့လှုပ်ဆောင်ကြရမည်အသင်းတော်၏အသက်တာကိုမိခိုယုံဖြင့်သာစစ်မှန်သောလေ့ကျင့်မှုရရှိနိုင်သလောလူတို့သည်ဤနည်းဖြင့်စစ်မှန်မှုသို့ဝင်ရောက်နိုင်မည်လောမဝင်ရောက်နိုင်ပေလူတို့သည်စစ်မှန်သောအသက်တာအတွင်းသို့မဝင်ရောက်နိုင်ပါက၎င်းတို့သည်သူတို့၏ဘဝနေထိုင်မှုအဟောင်းများနှင့်လောက်ကင်ဆောင်ရွက်ပုံများကိုပြောင်းလဲနိုင်မည်မဟုတ်ပေယင်းမှာလူတို့၏ပြင်းရည်ခြင်းတက်တက်ကြောင့်နှင့်ကြီးမားသောမိခိုမှုကြောင့်မဟုတ်ဘဲယင်းသည်လူတို့တွင်အသက်ရှင်နေထိုင်မှုအတွက်စွမ်းရည်မရှိခြင်းကြောင့်သာမကဖျားသခင်၏အလိုတော်နှင့်အညီပုံမှန်လူသားတစ်ယောက်နှင့်တူသည့်စံချိန်စံညွှန်းများကိုနားလည်မှုမရှိသောကြောင့်ဖြစ်သည်ယခင်ကလူတို့သည်အစဉ်အမြဲဆွေးနွေးနေခဲ့ကြသည်ပြောဆိုနေခဲ့ကြသည်ဆက်သွယ်နေကြသည်ထို့အပြင်၎င်းတို့သည်ဟောပြောသူများပင်ဖြစ်သွားကြသည်သို့တော်လည်းအသက်တာစိတ်သဘောထား၌ပြောင်းလဲခြင်းကိုမည်သူကမျှမရှာဖွေခဲ့ကြပေယင်းအစားထိုသူတို့သည်လေးနက်သောသဘောတရားများကိုသာမမြင်မကန်းရှာဖွေခဲ့ကြသည်တို့ဖြစ်ရာယနေ့လူတို့သည်၎င်းတို့ဘဝများ၌ဖျားသခင်ရှိသည်ဟုသည့်ဤဘာသာရေးယုံကြည်မှုပုံစံကိုပြောင်းလဲပြရမည်ထိုသူတို့သည်အဖြစ်အပျက်တစ်ခုအရာတစ်ခုလူတစ်ယောက်ကိုအလေးထားခြင်းဖြင့်လက်တွေ့လှုပ်ဆောင်မှုအတွင်းဝင်ရောက်ကြရမည်ထိုသူတို့သည်ယင်းကိုအာယုံစူးစိုက်မှုဖြင့်လှုပ်ဆောင်ရမည်သို့မှသာထိုသူတို့သည်ရလဒ်များရရှိနိုင်ကြမည်လူတို့၏ပြောင်းလဲခြင်းသည်သူတို့၏အနှစ်သာရပြောင်းလဲခြင်းဖြင့်စတင်သည်ထိုလုပ်သည်လူတို့၏အနှစ်သာရများသူတို့၏ဘဝပြင်းရည်ခြင်းမိခိုခြင်းနှင့်လူတို့၏ဇုံမိတ်ပြီးနောက်လိုက်ခြင်းတို့ကိုပြစ်မှတ်ထားရမည်ဤနည်းလမ်းဖြင့်သာသူတို့ကိုပြောင်းလဲနိုင်မည်အချို့သောနေရာများတွင်အသင်းတော်အသက်တာကရလဒ်များထွက်ပေါ်စေနိုင်တော်လဲလက်တွေ့အသက်တာကလူတို့ကိုပြောင်းလဲစေနိုင်သည်မှာအဓိကကျသောအချက်ဖြစ်နေစေဖြစ်သည်လူတစ်ယောက်၏တဘာဝဗီဇဟောင်းသည်လက်တွေ့အသက်တာမရှိဘဲမပြောင်းလဲနိုင်ပေကျေးဇူးတော်ခေတ်အတွင်းယေရှု၏လှုပ်ဆောင်မှုကိုနမူနာအဖြစ်ကြည့်ကြစို့ယေရှုသည်ယခင်ပညတ်တရားများကိုဖျက်သိမ်းပြီးခေတ်သစ်၏ပညတ်ချက်များကိုချမှတ်စဉ်ကကိုတော်သည်လက်တွေ့အသက်တာမှတကယ်ဥပမာများအသုံးပြု၍မွက်ကြားခဲ့သည်သခင်ယေရှုကသူ၏တပည့်တော်များကိုဥပုံနေ၌ဂျုံခင်းကိုဖျက်လျက်ဥဆောင်လာစဉ်တပည့်တော်များကစာလောင်လာပြီးဂျုံစင်များကိုခူးယူစားတောက်ကြသည်ယင်းကိုဖာရိရှဲများကတွေ့မြင်ပြီးထိုသူတို့သည်ဥပုံနေကိုလိုက်နာနေခြင်းမရှိဟုဆိုကြသည်ဥပုံနေတွင်မြည်သည့်အလုပ်ကိုမျှမလုပ်ဆောင်ရဟုဆိုကြလျက်
ဥပုံနေတွင်ကျင်းနေကြနေသောနွားသားပေါက်များကိုပင်လူတို့ကဲတင်ခွင့်မရှိဘူးလေသူတို့ကဆိုကြသည်ယေရှုကဤအဖြစ်ပြက်များကိုဓမ္မသစ်ခေတ်ဤပြည့်ညက်ချက်များကိုဖြည်းဖြည်းချင်းကျင်ညာဖို့ကိုးကားခဲ့သည်ထိုအချိန်ကကိုတော်သည်လူအများနားလည်ပြီးပြောင်းလဲစေရန်လက်တွေ့ကိစ္စရဲ့အများအပြားကိုအသုံးပြုခဲ့သည်ယင်းသည်တန်ရှင်းသောဝိညာဉ်တော်ကကိုတော်၏အလုံများကိုလှုပ်ဆောင်သည့်အခြေခံစည်းမျဉ်းဖြစ်ပြီးယင်းသည်လူများကိုပြောင်းလဲစေနိုင်သည့်တစ်ခုတည်းသောနည်းလမ်းဖြစ်သည်လက်တွေ့ကိစ္စရဲ့များမရှိဘဲလူများသည်သဘောတရားအရာအသိဉာဏ်အရာသာနားလည်မှုကိုရနိုင်ကြပြီးယင်းသည်ပြောင်းလဲရန်ထိရောက်သည့်နည်းလမ်းမဟုတ်ပေထို့ကြောင့်ဉာဏ်ပညာနှင့်ထိုးထွင်းအမြင်ကိုလေ့ကျင့်ခြင်းမှမည်သို့ရရှိသနည်းလူသားသည်ဉာဏ်ပညာနှင့်ထိုးထွင်းအမြင်တို့ကိုနားထောင်ယုံဖတ်ရှုယုံနှင့်အသိပညာတိုးပွားယုံဖြင့်ရနိုင်သလောအဘယ်သို့ဤသို့ဖြစ်နိုင်သနည်းလူတို့သည်လက်တွေ့အသက်တာတွင်နားလည်ပြီးတွေ့ကြုံခံစားရမည်တို့ဖြစ်ရာလူတဦးသည်လေ့ကျင့်ရမည်ဖြစ်ပြီးလက်တွေ့အသက်တာနှင့်မကင်းကွာရပေလူတို့သည်မတူညီသောရှုထောင့်များကိုအာယုံစူးစိုက်ရမည်ဖြစ်ပြီးရှုထောင့်အမျိုးမျိုးကိုဝင်ရောက်ရမည်ပညာရေးအစဉ်အတန်းဖော်ထုတ်ပြသနိုင်မှုအမှုအရာတို့ကိုမြင်နိုင်စွမ်းအမျှော်အမြင်ဖျားသခင်၏နှုတ်ကပတ်တော်များကိုနားလည်နိုင်စွမ်းလူသားတို့၏အခြေခံအသိဉာဏ်နှင့်စီကံများနှင့်လူတို့တွင်ရှိတင်သောအခြားသောလူသားတဘာဝဆိုင်ရာအရေးအသွေးတို့ဖြစ်သည်နားလည်မှုကိုရရှိပြီးသောအခါလူတို့သည်ဝင်ရောက်မှုကိုအလေးထားရမည်သို့မှသာပြောင်းလဲခြင်းကိုရရှိနိုင်သည်တစုံတစ်ယောက်သည်နားလည်မှုကိုရရှိတော်လဲလက်တွေ့လှုပ်ဆောင်မှုကိုလှည့်လျူရှုထားပါကပြောင်းလဲခြင်းမည်သို့ဖြစ်နိုင်မည်နည်းယခုအခါလူတို့သည်များစွာနားလည်တော်လဲလက်တွေ့အသက်တာတွင်နေထိုင်ခြင်းမရှိထို့ကြောင့်ထိုသူတို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုအနည်းငယ်မျှသာထိရောက်စွာနားလည်မှုရှိသည်သင်သည်ဉာဏ်အလင်းပေးမှုကိုအနည်းငယ်မျှသာရရှိသေးသည်သင်သည်တန်ရှင်းသောဝိညာဉ်တော်၏အလင်းပေးခြင်းကိုအနည်းငယ်မျှသာရရှိသည်သို့တော်လည်းသင်သည်လက်တွေ့အသက်တာတွင်ဝင်ရောက်မှုမရှိသို့မဟုတ်သင်သည်ဝင်ရောက်မှုအတွက်ဂရုစိုက်ခြင်းပင်မရှိဖြစ်ကောင်းဖြစ်နိုင်သည်တို့ဖြစ်ရာသင်၏ပြောင်းလဲခြင်းသည်လျော့နေသွားသည်ဤမြကာလကြာရှည်ပြီးနောက်လူတို့သည်အမှုအရာများစွာနားလည်လာ၏သူတို့သည်သူတို့၏အသိပညာနှင့်သက်ဆိုင်သည့်အယူအဆများကိုအများအပြားပြောဆိုနိုင်ကြသည်သို့တော်လည်းသူတို့၏အပြင်ပိုင်းစိတ်သဘောထားမှာယခင်အတိုင်းရှိနေပြီးသူတို့၏မူလစွမ်းရည်သည်ယခင်ကားကဲ့သို့ရှိနေကအနည်းငယ်ပင်တိုးတက်ခြင်းမရှိပေယင်းတို့ဖြစ်နေပါကသင်သည်မြည်သည့်အချိန်တွင်မှနောက်ဆုံးတွင်ဝင်ရောက်မည်နီအသင်းတော်အသက်တာသည်ဖျားသခင်၏နှုတ်ကပတ်တော်များကိုအရသာခံရန်လူတို့စုဝေးကြသည့်အသက်တာမျိုးသာဖြစ်ပြီးယင်းသည်လူတဦး၏အသက်တာ၏အစငယ်လေးတစ်စသာဖြစ်သည်အကယ်၍လူတို့၏လက်တွေ့အသက်တာသည်ပုံမှန်ဝိညာဉ်အသက်တာဖျားသခင်၏နှုတ်ကပတ်တော်များပုံမှန်ခံစားခြင်းဆုတောင်းခြင်းနှင့်ဖျားသခင်နှင့်ပုံမှန်နီးကပ်စွာရှိနေခြင်းဖျားသခင်၏အလိုတော်နှင့်အညီအရာရာကိုလောက်ကင်ဆောင်ရွက်သောလက်တွေ့အသက်တာတွင်နေထိုင်ခြင်းတမန်တရားနှင့်အညီအရာရာကိုလောက်ကင်ဆောင်ရွက်သောလက်တွေ့အသက်တာတွင်နေထိုင်ခြင်းဆုတောင်းမေတ္တာများရွတ်ဆိုပြီးဖျားသခင်၏ရှေ့မှောက်တွင်ငြိမ်သက်စွာရှိသည့်လက်တွေ့ဘဝတွင်နေထိုင်ခြင်းနှင့်ဓမ္မတေးများတည်ဆိုပြီးကခုန်ခြင်းတို့ကိုလက်တွေ့လှုပ်ဆောင်ခြင်းအပါအဝင်အသင်းတော်၏အသက်တာနှင့်လည်းတူနိုင်လျင်
ထိုကဲ့သို့သောအသက်တာမျိုးသည်သာ၎င်းတို့ကိုဖျားသခင်၏နှုတ်ကပတ်တော်များနှင့်သက်ဆိုင်သောအသက်တာအတွင်းသို့ဆောင်ယူပေးမည်ဖြစ်သည်လူအများစုမှာနာယီအနှဲငယ်သာဖြစ်သည့်အသင်းတော်၏အသက်တာကိုအလေးထားပြီးကြံနာယီများရှိသူတို့၏အသက်တာသည်သူတို့နှင့်မဆိုင်သည့်အလားသူတို့၏အသက်တာများကိုပြုစုစောင့်ရှောက်ခြင်းမရှိကြပေဖျားသခင်၏နှုတ်ကပတ်တော်များကိုစားတောက်ခြင်းဓမ္မတေးများတည်ဆိုခြင်းသို့မဟုတ်ဆုတောင်းခြင်းတို့ကိုပြုလုပ်သည့်အခါမှသာတန်ရှင်းသူတို့၏အသက်တာများကိုဝင်ရောက်သောလူများလည်းအများအပြားရှိသည်ထို့နောက်တွင်မူရင်းအချိန်များပြင်ပတွင်သူတို့၏အသက်တာဟောင်းတို့သာပြန်ပြောင်းသွားကြသည်ရင်းတို့သောနေထိုင်ခြင်းသည်လူတို့ကိုမပြောင်းလဲနိုင်ပေဖျားသခင်ကိုသိစေရန်တာ၍မဖြစ်နိုင်ပေဖျားသခင်ကိုယုံကြည်ရာ၌အကယ်၍လူတို့သည်၎င်းတို့၏စိတ်သဘောထားပြောင်းလဲစေလိုလျင်ထိုသူတို့သည်မိမိတို့ကိုယ်ကိုလက်တွေ့အသက်တာမှခွဲခွာခြင်းမပြုရပေလက်တွေ့အသက်တာတွင်သင်သည်တင့်ကိုယ်တင်သိရမည်တင့်ကိုယ်တင်စွန့်လွှတ်ရမည်တမန်တရားကိုလက်တွေ့ကျင့်သုံးရမည်တာမကတဖြည်းဖြည်းပြောင်းလဲခြင်းကိုရရှိနိုင်ခြင်းမရှိသေးမီတွင်အခြေခံသဘောတရားများအခြေခံအသိဉာဏ်နှင့်ခတ်သိမ်းသောအမှုအရာတို့၌မိမိကိုယ်ကိုကြင့်ကြံပြုမှုနေထိုင်ခြင်းစီမင်းစည်းကမ်းများကိုလေ့လာရမည်သင်သည်စစ်မှန်မှုအတွင်နက်နက်ရှိုင်းရှိုင်းမသွားဘဲလက်တွေ့ဘဝထဲသို့ဝင်ရောက်ခြင်းမရှိဘဲသဘောတရားဆိုင်ရာအသိပညာကိုသာစူးစိုက်ပြီးဘာသာရေးပွဲလန်းသဘင်များကြားတွင်သာနေထိုင်မည်ဆိုပါကသင်သည်စစ်မှန်မှုအတွင်မြည်သည့်အခါမျှဝင်ရောက်မည်မဟုတ်သင်ကိုယ်တင်နှင့်တမန်တရားကိုသို့မဟုတ်ဖျားသခင်ကိုမြည်သည့်အခါမျှသိမည်မဟုတ်ဘဲသင်သည်အစဉ်အမြဲမျက်စိကန်းလျက်အသိပညာကင်းမဲ့လျက်ရှိမည်ဖျားသခင်၏လူသားကိုကယ်တင်ခြင်းအမှုသည်တိုတောင်းသောအချိန်ကာလပြီးနောက်၎င်းတို့ကိုပုံမှန်လူသားဘဝများအားအသက်ရှင်ခွင့်ပေးဖို့မဟုတ်တဲ့ကဲ့သို့၎င်းတို့၏မှားယွင်းသောအယူအဆများနှင့်အယူဝါဒများကိုပြောင်းလဲဖို့လည်းမဟုတ်ပေ။ယင်းထက်သူ၏ရည်ရွယ်ချက်မှာလူတို့၏စိတ်သဘောထားဟောင်းများကိုပြောင်းလဲရန်၎င်းတို့၏ဘဝနေထိုင်မှုနီလန်းဟောင်းတစ်ခုလုံးကိုပြောင်းလဲရန်နှင့်၎င်းတို့၏ခေတ်နောက်ကျသောတွေးတောပုံများကိုပြောင်းလဲရန်နှင့်သူ၏စိတ်အမြင်ကိုပြောင်းလဲရန်ဖြစ်သည်အသင်းတော်အသက်တာကိုသာအာယုံစိုက်ခြင်းသည်လူတို့၏အသက်တာ၏အကျင့်ဟောင်းများသို့မဟုတ်ကာလကြာရှည်စွာသူတို့နေထိုင်ခဲ့ပုံအဟောင်းများကိုပြောင်းလဲမည်မဟုတ်ပေမည်သို့ပင်ဖြစ်စေကမူလူတို့သည်လက်တွေ့ဘဝမှမကင်းကွာရပေဖျားသခင်ကလူတို့ကိုအသင်းတော်အသက်တာတသက်တွင်သာမဟုတ်ပဲလက်တွေ့အသက်တာတွင်ပုံမှန်လူတဘာဝဖြစ်နေရန်အသင်းတော်အသက်တာတသက်တွင်သာမဟုတ်ပဲလက်တွေ့ဘဝတွင်တမန်တရားအတိုင်းနေရန်အသင်းတော်အသက်တာတသက်တွင်သာမဟုတ်ပဲလက်တွေ့အသက်တာတွင်သူတို့၏တာဝန်ဝတ္တရားများကိုအကောင့်ထဲဖော်ရန်တောင်းဆိုသည်စစ်မှန်မှုထဲသို့ဝင်ရောက်ရန်မှာလူတဦးသည်အရာရာကိုလက်တွေ့အသက်တာသို့ဦးတည်ရမည်ဖျားသခင်ကိုယုံကြည်ရာတွင်လူတို့သည်လက်တွေ့ဘဝထဲဝင်ရောက်ခြင်းအပြင်မိမိကိုယ်ကိုတည်နာလဲခြင်းရှိမလာနိုင်ပါကထို့ပြင်လက်တွေ့ဘဝတွင်ပုံမှန်လူတဘာဝကိုအသက်မရှင်နိုင်ပါကထိုသူတို့သည်မဖြစ်ထွန်းသူများဖြစ်ကြလိမ့်မည်ဖျားသခင်အားမနာခံသောသူအားလုံးတို့သည်လက်တွေ့အသက်တာကိုမဝင်ရောက်နိုင်သူများဖြစ်ကြသည်သူတို့အားလုံးသည်လူတဘာဝအကြောင်းပြောဆိုတော်လဲနတ်ဆိုးတဘာဝအတိုင်းအသက်ရှင်နေထိုင်ကြသူများဖြစ်သည်သူတို့အားလုံးသည်တမန်တရားအကြောင်းပြောဆိုတော်လဲယင်းအစာအယူဝါဒများကိုသာအသက်ရှင်နေထိုင်သူများဖြစ်ကြသည်လက်တွေ့ဘဝတွင်တမန်တရားအတိုင်းမနေထိုင်နိုင်သူတို့သည်ဖျားသခင်ကိုယုံကြည်တော်လဲဖျားသခင်၏ယွန်ရှာမုန်းတိမှုနှင့်ညှင်းပယ်မှုတို့ကိုခံရသူများဖြစ်သည်သင်သည်
လက်တွေ့အသက်တာတို့ဝင်ရောက်ခြင်းကိုလေးကျင့်ရမည်သင်ကိုယ်တိုင်အားနည်းချက်များမနာခံမှုများနဲ့မသိနားမလည်မှုများကိုသိရမည်အပြင်သင်၏ပုံမှန်မဟုတ်သောလူတဘာဝနှင့်အားနည်းချက်များကိုသိရမည်ထိုနည်းဖြင့်သင်၏အသိပညာသည်သင်၏လက်တွေ့အခြေအနေနှင့်အခက်အခဲများနှင့်ပေါင်းစပ်သွားလိမ့်မည်ယင်းသို့သောအသိပညာသည်သာစစ်မှန်ပြီးသင်၏ကိုယ်ပိုင်အခြေအနေကိုအမှန်တကယ်နားလည်သဘောပေါက်စေမည်ဖြစ်ကာသင်၏စိတ်သဘောထားဆိုင်ရာပြောင်းလဲခြင်းကိုရရှိနိုင်သည်ယခုတွင်လူတို့အပေါ်စုံလင်စေခြင်းသည်တရားဝင်စတင်ပြီးဖြစ်ရာသင်သည်လက်တွေ့အသက်တာအတွင်းဝင်ရောက်ရမည်တို့ဖြစ်ရာပြောင်းလဲခြင်းကိုရရှိရန်သင်သည်လက်တွေ့အသက်တာထဲသို့ဝင်ရောက်ခြင်းမှစတင်ရမည်ဖြစ်ပြီးနည်းနည်းချင်းစီပြောင်းလဲရမည်သင်သည်လူသား၏ပုံမှန်အသက်တာကိုညှင်းပယ်ပြီးဝိညာဉ်ရေးရာကိစ္စများကိုသာပြောပါကအမှုအရာများသည်ညီးငွေ့ဖွယ်ကောင်းသွားသည်လက်တွေ့မကျသောအရာများဖြစ်သွားသည်တို့ဖြစ်လျင်လူတို့သည်မြည်သို့ပြောင်းလဲမည်နီယခုတွင်စစ်မှန်သောအတွေ့အကြုံတွေသို့ဝင်ရောက်ဖို့အခြေခံအုတ်မြစ်ကိုတည်ဆောက်နိုင်ရေးအတွက်လေးကျင့်ရန်လက်တွေ့အသက်တာသို့သင်ကိုဝင်ရောက်ခိုင်းသည်ယင်းသည်လူတို့လုပ်ရမည့်အလုပ်များထဲမှရှုထောင့်တစ်ခုဖြစ်သည်ကြံသောအရာများသည်လူတို့၏လက်တွေ့လှုပ်ဆောင်မှုနှင့်ဝင်ရောက်မှုအပေါ်မူတည်နေခြင်းတွင်တန်ရှင်းသောဝိညာဉ်တော်၏အလုပ်သည်အဓိကအားဖြင့်လမ်းညွှန်ရန်သာဖြစ်သည်လူအယောက်စီတိုင်းသည်ဖျားသခင်ကိုလက်တွေ့အသက်တာအတွင်းသို့ရောက်လာစေနိုင်ပြီးစစ်မှန်သောပုံမှန်လူတဘာဝကိုလက်တွေ့အသက်ရှင်နေထိုင်နိုင်စေမည်လမ်းကြောင်းအမျိုးမျိုးမှတဆင့်လက်တွေ့အသက်တာသို့ဝင်ရောက်နိုင်သည်ယင်းသည်သာလျှင်အတိတ်ပဲရှိသောအသက်တာဖြစ်သည်